မြို့သားပညာရေးလေးဝင်ဆိုင်ဆွေးနွေးပွဲရွှေ့ဆိုင်းသွားပြီးတဲ့နောက်ကျန်ကုန်မြို့ကို202မှတပိတ်စစ်ကြောင်းတွေဟာချီတက်လာနေစေဖြစ်ပါတယ်။မန္တလေးကထွက်ခွာလာခဲ့တဲ့ကျောင်းသားတပိတ်စစ်ကြောင်းဟာဖေဖော်ဝါရီလ6ရက်နေ့မနက်ပိုင်းမှာတောင်တွင်းကြီးမြို့မှာတညာ8တဲခိုခဲ့တဲ့ဘုံကြီးကျောင်းကနေထွက်လာခဲ့ပြီးအောင်လံမြို့မှာညာ8ရန်နာဖို့ရှိနေတာဖြစ်ပါတယ်။အဲ့ဒါဝရချင်းညာချက်ကဒါကျွန်တော်တို့ဆက်တင်ထိုးနေတဲ့လောက်ရတခုလို့ကျွန်တော်မြင်တယ်။အဲဆိုတော့ကျွန်တော်တို့ဒါပြည်သူလူထောက်ခံမှုတွေရတယ်။ဒီចောင်းသားလှုပ်ရှားမှုကြီးကကြီးပြားကျယ်ပြန့်လာတယ်။အဲ့လိုအခြေအနေမျိုးမှာကျွန်တော်တို့ကိုဒါပုံဖြတ်တာပေါ့နော်။ဒါဝရချင်းညာချက်ရဲ့နောက်ဆုံးအပိုင်းမှာသူရေးထားသားသလိုဒါចောင်းသားမဟုတ်တဲ့လူတွေကနောက်ကိုရနေချိုးကင်ပြီးတော့စုပ်ပူလှုပ်ရှားမှုဖြစ်အောင်ဖန်တီးနေရဲဆိုတဲ့သဘောမျိုးတက်ရအောင်ကြည့်ထားပြီးတော့မိဘပြည်သူတွေတို့နဲ့အပူပေါင်းကြပါတို့ဘက်ကရက်ကြပါဆိုတာတနည်းအားဖြင့်ပြောရင်ကျွန်တော်တို့ပြည်သူလူအယောင်ဆောင်ပြီးတော့လူအုပ်စုကြီးတခုကနေပြီးတော့လာပြီးဟိုကျွန်တော်တို့တိုက်ခိုက်အောင်လို့တမင်တွေကပြင်ဆင်နေတဲ့ကစားကွက်တခုလို့ကျွန်တော်တို့ကသွားပြီးမြင်တယ်အဲ့တော့ဒါကမရိုးသားဘူးဒီစင်ညာချက်ကိုကျွန်တော်တို့ကအစအဆုံးယုံကြည်မရှိဘူးအဲ့တော့သူတို့စပြောသလိုသူတို့ကိုယ်တိုင်ဒီတည်ငြိမ်အေးချမ်းရေးနဲ့ရာဥွေစုံမှုတွေလှုပ်ဆောင်နေပါတယ်လို့ဟိုရေးသားသားပြင်မယ်တကယ်တမ်းဘဝမှာတကယ်လက်တွေ့ဖြစ်ရမှာတင်ငင်အေးချမ်းရေးနဲ့တရားဥပဒေစိုးမိုးရေးမရှိဘူးဆိုတာကိုတော့တိုင်းသူပြည်သားအကုန်လုံးသိပြီးသားဖြစ်တယ်။အဲဆစ်ဖြစ်နေတဲ့ကာလပြီးတော့လူတွေအိုးမက်အိမ်မက်ဖြစ်နေတဲ့လေယာဉ်မြေသိမ်းခံတဲ့ကာလစီးပွားဖျံလို့တိုးတက်မှုလည်းမရှိဘူး။ဟိုလူတွေအကုန်လုံးဆင်းရဲဒုက္ခရောက်နေတာပထမဆုံးဆက်လင်ရေးထားတဲ့အရေးသားကိုနိုင်ကိုအမှားရွေးနေတယ်။နောက်ပိုင်းကျွန်တော်တို့တိုက်ခိုက်ဆွေးဆွဲထားတာတွေကလည်းလက်တွေ့လည်းမကျသလိုဟိုအချက်အလက်လည်းမရှိအထောက်ထားလည်းမရှိပဲနဲ့တမင်တွေကဟိုဒါဟိုအညိုတင်ကြီးနဲ့ရေးထားတဲ့စကားတွေဖြစ်နေတယ်။တမရယုံအနေနဲ့ကျောင်းသူကျောင်းသားတွေပေါ်မှာအဲ့လိုသဘောထားရှိရဆိုလို့ရှိရင်ဒါကောင်းတဲ့လက္ခဏာမဟုတ်ဘူး။ဒီလိုမျိုးမဖြစ်သင့်ဘူး။ကျောင်းသူကျောင်းသားတွေအေးအေးဆေးဆေးတောင်းဆိုနေတဲ့ပညာရေးအေးတောင်းဆိုချက်တွေကိုလိုက်ရောပေးရမယ်အစားကျွန်တော်တို့ကိုဖမ်းဖို့စီးဖို့ဒါမှမဟုတ်ရိုက်ဖို့နှက်ဖို့အကြမ်းဖက်ဖို့အကွက်တစ်ခုခင်းနေပြီးပြင်ဆင်နေပြီလို့ကျွန်တော်ကဒီဟိုတိတ်တုံးတက်လို့ရတယ်ပေါ့ဗျာ။ပြင်မလူ့ဘွယ်စည်းရလည်းတွဲတွုံလုံးဆောင်မှုမရှိဘူး။ကျောင်းသားတွေဘက်ကလည်းတွဲတွုံလုံးဆောင်မှုမရှိဘူး။ကျွန်တော်တို့အနေနဲ့ကပြောပြီးသားရှင်းရှင်းလင်းလင်းအာဏာတောင်းနေရလဲမဟုတ်ဘူးကျွန်တော်တို့ဒီမိုကရေစီပညာရေးအတွက်လက်ရှိဥပဒေကိုမကြိုက်လို့ပြင်ခိုင်းနေတာကျွန်တော်တို့လိုချင်တဲ့ဒီမိုကရေစီစံနှုန်းစညင်စံနှုန်းနဲ့ညီညွတ်တဲ့အချက်လက်တွေပြင်ဆင်ပေးဖို့တောင်းဆိုနေတာဒါကျေးရွာစုပူအေဂျင့်ဟိုထိစုပူဝင်ပြီးတော့အေဂျင့်တာမှုထိခိုက်ပြပြအောင်လုပ်တာတခုမှမရှိဘူးပြည်သူလူထုကသူတို့အသိစိတ်နဲ့သူတို့လာပြီးချိုးဆိုကြတယ်လက်ကုပ်လက်ဝါးတီးကြတယ်အဲကျွန်တော်တို့ចောင်းသားတွေလှုပ်ရှားမှန်းကြအောင်မဆိုင်မတော်ထောက်ခံကြတယ်အဲ့ဒီအတွက်လည်းပြည်သူလူထုကထိခိုက်ညံ့တာသွားတယ်မရှိဘူးဟိုចောင်းသူចောင်းသားတွေတည်းទីកែនិនណាបោះမရှိဘူးចောင်းသူចောင်းသားတွေဟိုပုံမှန်ကျင်းပမြဲဖြစ်တဲ့ဆောင်းမွေးဘွဲကိုလည်းအထိမ်မရွေးကျင်းပလို့ရတယ်ဒီစောင်းမွေးဘွဲတွေကိုကျွန်တော်တို့ကအခုထွက်လိုက်ပါဆောင်းမွေးမဖြစ်ပါနဲ့လို့တော့တိုက်တွန်းမှုတွေလုံးဝမရှိဘူးပညာရေးစနစ်အားနည်းနေရတဲ့အတွက်အဲ့ပညာရေးစနစ်ကိုကောင်းမွန်အောင်ဘယ်လိုလုပ်သင့်တယ်လဲအားလုံးပူးပေါင်းပါဝင်ကြပါလို့ကျွန်တော်တို့ပြောဆိုနေရပဲဖြစ်တယ်ဆောင်းမွေးတွေကိုဖြည့်ဆည်းနေရလဲမဟုတ်ဘူးចောင်းသားတွေဘဝကိုဖြည့်ဆည်းနေရမဟုတ်ဘူးចောင်းသားဘဝတွေဆောင်းမွေးဘွဲတွေနဲ့ကျွန်တော်တို့ရဲ့အနာဂတ်ကိုဖြည့်ဆည်းနေရတော့ဘယ်လိုရှိဖောက်ချုပ်နေလဲရန်ကုန်ရောက်ရင်ကျွန်တော်တို့အနေနဲ့ဒီစစ်ကြောင်းညအားလုံးပေါင်းစုံပြီးတော့တွဲဆောင်ဆွေးနွေးပွဲဒီပေါ့နော်ပုံစံမျိုးလုပ်ရမှာပဲအဲ့ဒီပုံမှာမှဆုံးဖြတ်ချက်ချလို့ရမယ်။ဘာဆက်လုပ်မလဲဘာဆက်လုပ်မလဲဆိုတော့ရန်ကုန်မှာကျွန်တော်တို့စုံဖို့အဓိကရေးကြည့်တယ်။ကျွန်တော်အားလုံးစီးစင်းနေရဆိုတော့ရန်ကုန်မှာသွားပြီးစုံကြဖို့ပါကျွန်တော်တို့ចောင်းသားတွေမန္တလေးကနေထွက်ခွာလာပြီဆိုကြတဲ့ကကျွန်တော်တို့အနေနဲ့ဝန်တာ PD ဖြစ်ပါတယ်။လမ်းတစ်လျှောက်မှာလည်းကျွန်တော်တို့သတင်းမီဒီယာတွေကြည့်ရတဲ့အခါအင်တာအားရမှုရှိပါတယ်။အခုလည်းပဲအမျိုးသားပညာရေးကိုကန့်ကွက်တဲ့အနေနဲ့ဟုတ်လားမန္တလေးကနေပြီးတော့ရန်ကုန်ကိုထိတဲ့တဲ့ចောင်းသားတွေရှိတယ်။ AR တိုင်းဘက်ကရန်ကုန်ကိုပေါင်းတဲ့ဟုတ်ပါចောင်းသားလေးတွေရှိတယ်။အဲ့တော့ចောင်းသားတွေဟာတကယ်တမ်းကျတော့ဘာအတွေ့အကြုံမှမရှိဘဲနဲ့အခုလိုပဲသူတို့ရဲ့ပညာရေးစနစ်နိုင်ကြနေမှုကိုသူတို့ကိုယ်တိုင်ပဲဖန်တီးယူမယ်ဆိုတဲ့အနေထားလေးတွေကိုကျွန်တော်တို့အားလုံး
အားလုံးပြည်သူလူထုအားလုံးကနေပြောဝမ်းသာပါတယ်ဒီချောင်းနဲ့ဒီရွာရဲ့နေသူနေသားတွေကလည်းအခုတွေ့မြင်ရတဲ့အတိုင်းပါပဲဝမ်းသာပြည်သူဖြစ်ပြီးတော့အားလုံးကြိုဆိုကြတာဟာတကယ်တမ်းကျတော့ကျောင်းသားတွေကိုအားပေးတာပါပဲအားပေးတာနဲ့အခုခတ်သွားကြရွာနဲ့ခမင်းတို့တွေလာပြီးရဲ့လမ်းတစ်လျှောက်မှာလည်းပဲအနောက်ဆက်တွေကတော့ရှိနေမှာပါပဲမနေ့ကဆိုလို့ရှိရင်ရဲကားတွေသွားတယ်ရဲကားတွေသွားတဲ့နေမှာဆက်သွားဘက်ကိုသွားတယ်လို့ကျွန်တော်တို့ကလည်းရရှိထားပါတယ်ကျွန်တော်တို့မျက်မြင်ကိုယ်တိုင်လည်းဒိုင်းနေပိုင်းတဲ့ကျောင်းသားတွေကိုစိုးရိမ်ပါတယ်လမ်းတစ်လျှောက်မှာလည်းတာယာဖြောင်မှုကနဲ့သွားနိုင်ပါလိမ့်လို့ကျွန်တော်တို့ဆုတောင်းပါတယ်ကျွန်တော်တို့အမြဲတမ်းအားပေးနေမှာပါဒါပြင်ခိတရဏခဲ့တဲ့တဝဲကျောင်းသားတပိတ်ကိုဖေဖော်ဝါရီလ6ရက်နေ့မှာပြန်လည်စတင်ခဲ့ပါတယ်တပိတ်စစ်ကြောင်းဟာတဝဲမျိုးပေါ်မှာပဲလှည့်လည်ပြီးရက်ဆက်တိုက်တပိတ်မောက်မှုကိုဆင်နွှဲမှာဖြစ်ပြီးရန်ကုန်ကိုဆက်လက်ချီတက်သွားမှာဖြစ်တယ်လို့ဒီမိုကရေစီပညာရေးလှုပ်ရှားမှုဦးဆောင်ကော်မတီဝင်တဦးဖြစ်တဲ့ကိုမင်းလွင်ဦးကပြောကြားခဲ့ပါတယ်တဝဲကျောင်းသားတပိတ်ပြန်လည်စတင်ခြင်းကိုမနေ့9နာရီမှာရွှေတောင်စားစီတီတော်ရှင်ပြမနေ၍တဝဲမျိုးရင်းကိုအမာကန်တပိတ်မောက်ကျောင်းသား30ကျော်နဲ့ချီတက်ခဲ့ကြပြီးမျိုးရင်းရှိအခြေခံပညာကျောင်းများရှိမှခိတရဏကအမျိုးသားပညာရေးဦးတွေနဲ့တပိတ်မောက်ကျောင်းသားတွေတောင်းဆိုထားတဲ့အချက်ဆက်တစ်ချက်ပေါ်ဆွေးနွေးဟောပြောမှုတွေပြုလုပ်ခဲ့ပါတယ်။အဲဒီနောက်တင်းနှာရီတိုင်းဒေသကြီးအစိုးရအဖွဲ့ရုံးဆိုင်ရာရှိမှရှိတဲ့ပန်းချီအတွင်းမှာစိုက်ထူထားတဲ့ဗမာလွတ်လပ်ရေးတပ်မတော် BIA အထိမ်းမှတ်ကျောက်တိုင်ရှိမှခိတရဏကဗမာလွတ်လပ်ရေးအတွက်ကြာဆုံးသွားတဲ့ရဲဘော်တွေကိုအလေးပြုခဲ့ပြီးဒါအပြင်အေယာဝတီဒီမိုကရေစီကျောင်းသားတပိတ်စစ်ကြောင်းဟာလည်းဆက်လက်ချီတက်ခဲ့ပြီးဖေဖော်ဝါရီလမနက်ပိုင်းမှာပန်းတနော်မျိုးမှမအူပင်မျိုးကိုဆက်လက်ထွက်ခွာခဲ့ပြီးတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးများဆရာဆရာမများမှလာရောက်ခေါ်ယူမှုများရှိခဲ့ပါတယ်။ဒါအပြင်ပခုတ်ကူမှာလည်းမြို့သားပညာရေးဥပဒေကြောင်းကိုတပိတ်မောက်ကန့်ကွက်မှုတွေကိုဖေဖော်ဝါရီလ6ရက်နေ့မှာပြုလုပ်ခဲ့ပြီးပခုတ်ကူမျိုးအရှိန်မြောက်ဘက်၈မိုင်ခန့်အကွာမှာတည်ရှိတဲ့ဤပညာတက္ကသိုလ်မှစတင်ခဲ့ပြီးပခုတ်ကူဝိဇ္ဇာသိပ္ပံတက္ကသိုလ်ကိုဆက်လက်ချီတက်တပိတ်မောက်ခဲ့ကြပါတယ်။ပိမောက်ကျောင်းသားတွေဟာပကောက်ကူတက္ကသိုလ်အတွင်းမှာတဆင်ပကောက်ကူမျိုးရင်းကိုကျောင်းသားတမကများလွတ်လပ်စွာဖွဲ့စည်းခွင့်ရရှိရေးတိုးရေးဒီမိုကရေစီပညာရေးတိုးရေးကျောင်းသားအကြောင်းသူတွေအတွက်အခြေမခိုင်တဲ့အမျိုးသားပညာရေးဥပဒေအလိုမရှိစာရစာတမ်းများပါဝင်တဲ့ V9 ပိုစတာများနဲ့ကျောင်းသားတမကအလံများကန်ဆောင်ကလှည့်လည်ဆန္ဒထုတ်ဖော်မှုတွေပြုလုပ်ခဲ့ကြတာဖြစ်ပါတယ်။အဲ့ဒီပိမောက်သူတွေဟာဖေဖော်ဝါရီလ9ရက်နေ့မှာရန်ကုန်မြို့ကိုချီတက်မှာဖြစ်တယ်လို့သိရပါတယ်။တပိတ်စစ်ကြောင်းမှာလိုက်ပါလာတဲ့အကြောင်းသူကြောင်းသားတွေဟာရခိုင်နေတွေကတပ်ပုံမှုများပြလာကပတ်တတော်မျိုးကနေကလည်းမြို့ပြင်ထိလိုက်လံပို့ဆောင်ခဲ့ပါတယ်။